シャンピータンバイマインドポン呼邦ランจောင်းကိုပိတ်ထားပြီးထမ်းဆန့်ကူမှာစစ်ကောင်စီကဆစ်ဆဲမှုပြလောက်ကတနက်နေ့ပိတ်ဖောက်မှုရှိနေတယ်လို့တရားပါတယ်တပ်ပဲပြန့်ထနေတဲ့ဟိုပုံးမျိုးနဲ့အဲထဲမှာစစ်ကောင်စီကထမ်းဆန့်ကူစီဒီမှာတတ်ဆွဲထားပြီးခီတွားလာနေသူတွေကိုတနက်နေ့ပိတ်ခတ်နေတယ်လို့ဒေတာခန်တူးကပြောပြပါတယ်မိုင်းပွန်ကလည်းဟိုပုံးလန်းကိုပိတ်ထားလိုက်ပြီးထမ်းဆန့်ကူမှာစစ်ကောင်စီကတနက်နေ့ပိတ်ဖို့ဆောင်နေတာ စရီဂန်ရဲ့ပုံအသေးရတဲ့ကိုပြနေတာကျွန်တော်တို့စီအွန်သေးရမှာတော့လမ်းတွေအကုန်လုံးပိတ်ထားလိုက်ပြီးကျွန်တော်တို့အခုလည်းအိမ်ပြန်လို့မရတော့ဘူးလို့စစ်ပေးရှောင်နေရတဲ့သူကပြောပြတာဖြစ်ပါဗျ။ဟောပုံးမျိုးနဲ့အဲထဲကိုယမန်နေ့2420အနေကဆိုက်ပြီးတော့စစ်ကောင်စီကလေကြောင်းလိုင်းနဲ့စတင်ပိတ်ခတ်ခ ệt တာဖြစ်ပါတယ်။ ပေါ်မြတာလုံးများရဲ့တက်မတော် PHNN နဲ့ထင်းချုပ်ထားတဲ့စိစိုင်မြုပ်ကိုစက်ကောင်စီတက်ကတင့်ကတန်ချက်ကကများအပါတွင်စိအင်အားအလုံရင်အတုံပြူထိုးစစ်စင်ရန်ပြင်ဆင်နေကြောင်းစစ်ရေးတည်င်းမြက်ကယမန်နေ့ဖေဖော်ဝါရီ20ရက်နေ့ကရှမ်းတနော်စင်ကိုပြောလာခဲ့ပါတယ်